ဒါကြောင့်တလန်းကအခုရန်နာမည်ကြီးနေတဲ့ fibroscan က one of the non invasive test ပဲဘာအစီမလုပ်ချင်လို့ fibroscan လုပ်လိုက် fibroscan လုပ်လိုက်ရင် ဆရာတို့ဘာတွေ့မလဲ f0 လို့ f1 လို့ f2 လို့ f3 လို့ f4 လို့ ထွက်လာလိမ့် အဲ့ဒါဆိုရင်ကျွန်တော်က f2 အောက်ကတိတ်မဆိုးသေးဘူးလို့ယူဆတယ် f3 2ကျော်ဝိုင်းမကောင်းတော့ဘူးလို့ကျွန်တော်ယူဆတယ် definite treatment က fibrosis f2-3 ဆိုရင်ကျင်းနေပြရတော့မယ် ဒါပဲ အဲ့တော့ဆရာတို့ကျွန်တော်အစအဆုံးပြန်ပြောတစ်ကလူတယောက်လာတယ်နန်းတာပဲဖြစ်တယ်ရိုတင်းလေးမှာရိုက်လိုက်တယ်အထွဆောင်ရိုက်လိုက်တဲ့မှာဖက်ဒီလီဗာသွားတွေ့တယ်အဲ့ကျွန်တော်ကခုမလားမခုမလားဆရာတို့ဆုံးဖြတ်ခုဘောမခုဘောဆုံးဖြတ်ဖို့အတွက်ဆရာတို့ဘာစဉ်းစားရမလဲသူ့မှာနက်ရှိလားမရှိလားကျွန်တော်ဆုံးဖြတ်အဲ့တော့နက်မရှိဘူးဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်မလဲလိုက်စတိုင်းပဲကျွန်တ
ဒီနဖာဒီဒီပတ်တော့ခြင်းနစ်စရာအင်ဆူလင်ရက်စစ်တန့်ကြောင့်ဖြစ်တာအင်ဆူလင်ရက်စစ်တန့်ဖြစ်တဲ့ကြောင့်ဆီယုံနဲ့အတူတူပဲဒါကြောင့်နန်းတာပြစ်တမတရားနဖာဒီနဲ့လာရင်ဆရာတို့အနေနဲ့ထရီမန့်ဟာနက်ရှာမရှိဘူးဆိုပါတော့နက်မရှိဘူးALD level 2 fibrosis scan မှာလည်းF0ပဲတွေ့တယ်and then score တွေ့လိုက်တော့လည်းscore negative ပဲဆိုရင် is it only nephaldi ပဲ right အဲ့တော့ဆရာဘာလုပ်အောင်လဲ lifestyle လုပ်ပါ plus ဆရာတို့ဘာလိုက်ရှာအောင်လဲဆိုရင် cardiovascular risk ကိုလိုက်ရှာအောင်အဲ့ဆရာလုပ်ကအဲ့ဒါပဲဆရာလုပ်က diabetes ရှိလိုက်ရှာအောင်အာသာကော့စင်ရှိလိုက်ရှာအောင် ECG ကျွန်တော်ရရမယ် lipid တွေဖောက်အောင် lipid တွေကိုကုအောင် ကျွန်တော်တို့က diabetes မရှိဘူးဆိုလို့ရှိရင်လည်း เนาะ ကျွန်တော်တို့ကခုနကပြောတဲ့ cardiovascular risk တွေ secret smoking တွေ အဲ့ဒါကြီးအကုန်လုံးကိုကျွန်တော်လုပ်ရအောင်အဲ့တော့ nephaldi stage မှာဆရာလုပ်ရမယ့်အလုပ်ဒီ အခြား cardiovascular risk ကိုဆရာတို့လိုက်ရှာဖို့လိုပါလိမ့်မယ် other cause of ALD တက်တာကိုဆရာတို့ရှာဖို့လိုပါလိမ့်မယ် and then သူမှာ cirrhosis တွေ cancer ရှိမရှိကျွန်တော်ကြည့်ဖို့လိုပါလိမ့်မယ် CFAM, caring for well-being.